ပြည်တွင်းပြည်ပဝယ်လိုအပ်ရှိနေတဲ့အမတ်အမျိုးအစားစံစည်းနှုန်းက2022ခုနှစ်ဇန်နဝါရီလမှစတင်ကစက်တိုက်မြင့်တက်လာခဲ့ပြီး2023ခုနှစ်မေလမှာတော့စံချိန်တင်အမြင့်ဆုံးဈေးနှုန်းကိုရောက်ရှိခဲ့တယ်လို့ကုလသမဂ္ဂစာနယ်ဇင်းကနေစိုက်ပျိုးရေးအဖွဲ့ FAO ရဲ့အစီရင်ခံစာမှာဖော်ပြထားပါတယ်။မြန်မာ့ရဲ့ဈေးနှုန်းတွေကအတင်းကျပ်စွာရရှိနိုင်မှုကိုထင်ရှားစေပြီးပရိပကနဲ့ဆက်နွယ်တဲ့အဟံအတားတွေက2022ခုနှစ်အတွင်းပြင်းပြအထွတ်နှုတ်အောင်ရောက်ရှိခဲ့တာလို့ဆိုပါတယ်။လေယာသွင်းအားစုနဲ့တည်ယူပို့ဆောင်ရေးစည်းအုပ်တွေကြီးမြင့်ခြင်းကလည်းဈေးနှုန်းအပေါ်တက်ရောက်မှုရှိခဲ့ပြီးခြုံငုံကြည့်ပါက2023ခုနှစ်မေလမှာစံစည်းနှုန်းကပြီးခဲ့တဲ့နှစ်ကာလတူဈေးနှုန်းထက်နှစ်ဆကျော်အထိမြင့်တက်ခဲ့ပါတယ်။စပါထွက်ရှိမှုနှုန်းအဖြစ်2022ခုနှစ်မှာ 24.8% တန်ရှိမယ်လို့ခန့်မှန်းထားပြီး၅နှစ်ပြန်များထုတ်လုပ်မှုက800ခန့်အောက်ကျဆင်းလာတယ်လို့ FAO ကဖော်ပြထားပါတယ်။ပြည်ပစီးကွက်ထံစံတင်ပို့ရောင်းချမှုက2023ပြက်ကလေးနှစ်မှာတန်ချိန် 1.4 တန်ရှိမယ်လို့ခန့်မှန်းထားပြီး2022ခုနှစ်ရဲ့ခန့်မှန်းပမာဏထက်တန်ချိန်တစ်သိန်းခွဲတိုးလာမယ်လို့ FAO ကစစ်တမ်းမှာထုတ်ပြောထားပါတယ်။ပြောင်းတင်ပို့မှုကလည်းတန်ချိန်1.8%တန်းရှိပြီးပြင်းပြနှုန်းထားထက်ဆယ်ရာခန့်နှုန်းပိုမိုတင်ပို့နိုင်ကတရုတ်ပြည်မှကြီးနဲ့ထိုင်းနိုင်ငံအပါအဝင်အိမ်နီးချင်းနိုင်ငံတွေရဲ့ဝယ်လိုအားအားကောင်းနေမှုကြောင့်ဖြစ်တယ်လို့သိရှိရပါတယ်ခင်ဗျာ။